ABSDF အဖွဲ့ရဲ့25နှစ်မြောက်ငွေရတုအခမ်းအနားကိုကချင်ပြည်နယ်လှိုင်စာမြို့အနီးမှာရှိတဲ့ ABSDF ရဲ့မြောက်ပိုင်းဌာနချုပ်မှဒီကနေ့မနက်ပိုင်းကကျင်းပခဲ့ပါတယ်ဒီကနေ့ခမ်းအနားကိုလှိုင်စာမြို့မှာကျင်းပနေတဲ့တိုင်းရင်းသားလက်နက်ကိုင်ခေါင်းဆောင်တွေရဲ့ညီလာခံကိုတက်ရောက်နေတဲ့တိုင်းရင်းသားခေါင်းဆောင်တွေလည်းတက်ရောက်ခဲ့ကြပါတယ်ဒီကနေ့နှစ်ပတ်လည်ခမ်းနားမှာ ABSDF ဥက္ကဋ္ဌကိုတန်ငယ်ကဒီကနေ့ဖြစ်ပေါ်နေတဲ့နိုင်ငံရေးစီးပွားရေးပြုပြင်ပြောင်းလဲမှုတွေဟာပြည်သူတွေလိုအပ်နေတဲ့ပြုပြင်ပြောင်းလဲရေးတွေမဟုတ်သေးဘူးလို့သူ့ရဲ့မိကုံးမှာထည့်သွင်းပြောခဲ့ပါတယ်။ဒီကနေ့ဒီဒီမိုကရေစီဖြစ်ပေါ်ဖို့ဒီကနေ့ဒီကျွန်တော်တို့လိုချင်တဲ့ပြုပြင်ပြောင်းလဲရေးမဟုတ်ဘူးဆိုတာကိုမကတတကအတိအလင်းရှိနေပါတယ်။ဒီကနေ့ထပ်ပေါ်နေတဲ့2008ဖွဲ့စည်းပုံဒီကျွန်တော်တို့စန္ဒမပါပဲဆွဲထားတဲ့စနစ်ဖြစ်တယ်။ဒီကနေ့အုပ်ချုပ်ပေးတဲ့အစိုးရကြီးကျွန်တော်တို့စန္ဒမပါပဲနဲ့မိမိတဘောနဲ့မိမိရဲ့ကောက်ထားတဲ့အစိုးရဖြစ်တယ်။ဒီကနေ့လွတ်တော်ကြီးကျွန်တော်တို့ပြဿနာတွေကိုဖြေရှင်းပေးတဲ့လွတ်တော်မဟုတ်ဘူးလို့ကျွန်တော်တို့အခိုင်အမာယူဆတယ်။ABSDF တောင်းသားတက်မတော်အနေနဲ့လူ့ခွင့်ရေးတိုင်းသားအရေးတွေနဲ့ဒီမိုကရေစီအရေးတွေအတွက်တိုင်းသားလက်နက်ကိုင်အင်အားစုတွေအပါအဝင်ဒီမိုကရေစီအင်အားစုတွေနဲ့လက်တွဲသွားမှာဖြစ်တယ်လို့လည်းပြောပါတယ်။ဒီကနေ့ငွေရတုအခမ်းအနားကိုတောင်းသားသမဂ္ဂအဖွဲ့တွေနဲ့နိုင်ငံရေးပါတီကကိုယ်စားလှယ်တွေလည်းတက်ရောက်ခဲ့ကြပါတယ်။လူ့ဖောင်တီဒီမိုကရက်တစ်ပါတီဘိုဟိုကော်မတီဝင်ကိုဘားတက်အောင်က ABSDF ငွေရတုအခမ်းအနားအမှတ်တရအဖြစ်အခုလိုပြောပါတယ်လူမျိုးဒီအခက်အခဲပေါင်းများများစွာနဲ့ဒီကနေ့ထိကြံ့ကြံ့ခံပြီးတော့တိုက်ပွဲငယ်တဲ့ ABSDF ကိုဒီကနေ့စစ်အာဏာရှင်ကတော့အသိမှတ်ပြုပြီးတော့ကျွန်တော်တို့ငြိမ်းချမ်းရေးဆွေးနွေးပွဲတွေကိုသူတို့အသိမှတ်ပြုပြီးတော့เนาะဖိတ်ခေါ်တာတွေလုပ်လာခဲ့ရပြီးတော့သူကမျိုးစောပြောင်းလဲတင်မြိုက်တွေ ABSDF ရဲ့အခမ်းအနားကိုသူတို့ပြစ်ပယ်လို့မရဘူးဆိုတော့တွေ့ရတဲ့အတွက်ကျွန်တော်တို့ကုန်ယူပါတယ်2008ခုနှစ်မျိုးဆက်ចောင်းသားထုဖြစ်တဲ့ကိုတီငိမ့်လင်းက ABSDF ចောင်းသားတက်မတော်ရဲ့နိုင်ငံရေးရည်တည်ချက်နဲ့လှုပ်ဆောင်ချက်တွေအပေါ်သူ့အနေနဲ့အပြည့်အဝယုံကြည်တယ်လို့ပြောပါတယ်သူရဲ့တမန်တော်နဲ့ပတ်သက်ပြီးတော့ပေါ်လာခဲ့တဲ့စတဲ့ရည်ရွယ်ချက်ကတော့ဒီမိုကရေစီတိုက်ပွဲအတွက်အတိုင်းအတာတန်းတူညီမျှမှုကိုယ်ပိုင်ပလက်ဖောင်းဝင်အစတရားဖြစ်ပေါ်မှာခြေကံမူတည်ပေါ်မှာပဲမူတည်ပြီးတော့ပေါ်လာခဲ့တယ်ပြီးတော့ဒီမိုကရေစီတွေအရေးအယတော်ပုံကြီးတွေတူပဲဒီ ABSDF ရေပေါ်ပွားလာခဲ့တာပဲလေပြီးတော့ဒီမိုကရက်တစ်အင်အားစုလို့ခေါ်တဲ့ဒီចောင်းသားဒီလိုအများကြီးနဲ့ပဲကျွန်တော်ဒါကြီးကစတင်ပြီးဖြစ်လာခဲ့တဲ့ဟာကြီးပါဒါကျွန်တော်အပြည့်အဝယုံကြည်မှုရှိပါတယ် ABSDF ရဲ့အဖွဲ့ဟာပြည်အောင်စုအဆင့်ငြိမ်းချမ်းရေးဖော်ဆောင်မှုလုပ်ငန်းကော်မတီနဲ့ပြီးခဲ့တဲ့စတင်မာလာအတွင်းကရန်ကုန်မြို့မှာပြည်အောင်စုအဆင့်အပြစ်ခတ်ရက်စက်ရေးလက်မှတ်ရေးထိုးထားပါတယ်ခင်ဗျာ